na ta na se dwe ma ti la ra pa san to to ye ji ya be ya a lo ni ba o tu lo nai ne lo ma twe mi ya ne chwe di ba shwe di chang ne pya ne twe ma me ji ya me tou kon bwa ta de da bwa o phi phi twa yin lu phit la ra ni sa sa se ya da mi ba ri pre service di lo ne ywe yaw la ra pou man mo yau man lo sha yin naw song naw pya phit twa ra be ma ho la da ga thong san dauk kha ri yaw twon a pya shi ma tu daw kai ne de ye de ge ya sin sa ji nga dauk ga ga tu ne ma sai me အားလုံးဒီကံပိုင်တဲ့ရာတွေကိုဖတ်တွေ့ကိုစူးစမ်းရင်းနဲ့ပဲချိန်နေကုန်ခဲ့ပြီးဒီနေ့ရာတွေໃຫຍ່နေလူတွေတည်သွားတဲ့အခါမှာခံနာရတဲ့ဝိညာဉ်ထွက်သွားတယ်ဆိုတော့မြေဝင်းကောင်ကိုပုံဝင်ချင်းကပြစ်တင်တဲ့အိမ်ပိုင်တဲ့ငယ်သူကိုဖြစ်မနေရွေးရမှာပဲမဟုတ်လားမိုင်ကယ်တော့တည်သွားရင်ဒီတိုင်းနေသွားတော့ပဲမဟုတ်လားလူတို့ရဲ့ကောင်ဒီဟာဒီကဲမောင်နေစီတန်းများရဲ့တဲ့ငယ်ချင်းနေနဲ့သွားလာပြီခါလေးဖြီးညာဆန်လို့လို့ငါအရေးတော့ငါရဲ့အနာမရှိအသက်ရွယ်ကြီးလာနဲ့မြဘွားကလိုက်ခါလာသည်လူတစ်တင်နဲ့တွေ့ဆိုတော့နားကပြတ်သွားတာကြီးလည်းများလာပြီလူဆိုတော့တွေ့ပြီးသွားရင်ဘာဖြစ်မယ်ဆိုတော့ဖြစ်ရှိရဲ့ဘွားနောက်ဘွားဆိုတော့တွေ့လက်ရှိဘွားကိုရနေကြည့်ရလားငါတည်သွားတဲ့ခါမှာမြုပ်ပေးပါမြေကြီးရဲ့မှာဘွားမှာကြောက်ရွံ့ဆိုတော့မရှိတော့တာငါဖေးသေးပြီးကလေးကနေရာနဲ့တနေရာဝေးလို့မသွားဘူးဘွားကောင်ပြင်းလို့တွေ့တော့ကြောင်မဝါဘူးဒါပေမဲ့လည်းချိန်တန်တော့မင်းသားကိုပတ်စံရှာမိဘတွေရဲ့ရေအောင်မှကြောင်ရှိတဲ့လားကိုလက်ခံလာတာကြီးရဲ့မွေးရအောင်မယ်ကိုဘကပြည့်အောင်လုပ်ပြီးတော့မပြည့်တဲ့လူတွေကိုလည်းဖြည့်အောင်မယ်အခုတည်းကြည့်တော့အနာဂတ်ကဝေဝါတော့မယ်ဆိုပေမဲ့လည်းလူဖြစ်တဲ့ခဏမှပျော်ပျော်ရည်နေတော့မယ်လူတွေရဲ့ခဏဒီဟာကြီးရဲ့မောင်ရဲ့စိတ်ကများရရဲ့ယူတော့မယ်